किंतु नंगेंजाई वंजी यंवीली ड्रेंगा यमाहाबावें गबाबोगा लुकुई ये चोपा मुरे गो कैंडो यामा अपने बे ये युरामियो मशीबे किन्लो कुई याने रे अपने मियाउ से याऊं किलो डियामिया डामु मशी आरे गो नंगेंगागा कैंडो यामे लु लुकुई ये काउंसी माबियोसो गे वारे Quand un coup d'État militaire survenu au début du mois en Birmanie inaugure guère mieux pour l'année qui vient de commencer. Puis là, ça n'engage même pas bien ma. C'est que Anna Dayun qui va aller. Kinéha, c'est pour Benziaré. Je ne jamais me suis bien. Ça peut que va vivre. Kabalon ça y a le coup et d'un bruit et toi. Mais quand tu sais arriver là tu. Dilo yansa sauga mouri dolan ira jao. Le coup et go. Kawem yen ne mou toi. Nangan bangsong paras ne go. Putong ha jin pche ba de. ဒီကနေကျွန်တော်တို့ဆုံးခွာသွားလို့မရပါဘူးပြည်သူနိုင်ငံသားယဉ်ကျေးကဆေးအနာတင်းထားတဲ့မြန်မာနိုင်ငံအပါအဝင်ပြည်ထောင်နိုင်ငံကရှင်ကျန်းဒေသဣရန်ကတစားကံပြန်ပြီးဆွဲထားမှုတွေကိုပြင်းပြင်းထန်ထန်ရှုံချသွားပြီးလူ့အခွင့်အရေးချိုးဖောက်မှုတွေတာဝန်ရှိသူတွေကိုအပြစ်ပေးအရေးယူဖို့ICC လို့ခေါ်တဲ့နိုင်ငံတကာရာဇဝတ်တရားရုံးတင်မှုပါတောင်းဆိုခဲ့ပါတယ်။ ဒီပေးအရေးယူခြင်းမခံရဘဲနဲ့ပြည်လုံးနေမှုမရှိအောင်ကျွန်တော်တို့လုပ်ရပါမယ်။လူအခွင့်အရေးချိုးဖောက်နေတဲ့သူတွေကိုအရေးယူတာမရှိဘဲနဲ့တရားမျှတမှုကိုစောင့်ကြဉ်လို့မရပါဘူး။ကျွန်တော်အနေနဲ့တင်ပြချင်တာကတော့နိုင်ငံတကာရာဇဝတ်တရားရုံးရဲ့အခန်းကဏ္ဍရှိဖို့နဲ့တရားစွဲဆိုမှုတွေကိုလုံဆောင်နိုင်ဖို့တရားစွဲအရာရှိတဲ့ကာရင်ခန်းကိုအားပေးထောက်ခံပါတယ်။ ပြည်ဝင်ထူထောင်ထားပြီးပြည်သူတွေရွေးချယ်တင်မြှောက်ထားတဲ့ပြည်ထောင်စုအစိုးရကိုလက်နက်ကင်ပုံကံပြီးနိုင်ငံတော်အာဏာကိုအရမလူယူထားတဲ့မြန်မာစစ်တပ်ဟာနိုင်ငံတော်သစ္စာဖောက်ပြန်မှုပုံမှန်တင်းနစ်တစ်ကိုတိတိလင်းလင်းကျူးလွန်ထားတာဖြစ်တယ်လို့လည်းမြန်မာနိုင်ငံရှိနေများအဖွဲ့ကပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီစီဥပဒေဆိုင်ရာအကြံပေးမှုတွေလုပ်ထားပါတယ်။